ဒီနေ့ဝါကျော့ကာလာမှာမင်္ဂလာဆောင်မဲ့ခမ်းမဟိုတယ်ဈေးနှုန်းတွေကပြောင်းလဲမှုမရှိပေမဲ့အစားအသောက်ဈေးနှုန်းတွေကတော့ပြောင်းလဲမှုရှိနေပါတယ်။ဟေမာဝင်းတင်ဆက်ပေးထားပါတယ်ရှင်။ ဒီနေ့ဝါကျော့ကာလာမှာမင်္ဂလာဆောင်မဲ့သူတွေဟာဟိုတယ်ခမ်းမ900ရာခန့်တွေဈေးနှုန်းမမြင့်တက်ပေမဲ့လည်းအစားအသောက်ဈေးနှုန်းတွေကတော့အရင်ဈေးနှုန်းထက်ငွေကျပ်1000ကနေ3000နီးပါမြင့်တက်တာတွေနဲ့ကြုံနေရပါတယ်။ခမ်းမကြီး900ကမရှိဘူး။သူတို့က3000ဥမာပြန်ပြန်လူရင်200 300မှာဈေးနှုန်းအလိုက်ကွဲပြားသွားတာပဲရှိရဲ။900ရဲ့လူတို့မှမရှိဘူး။ဟိုတယ်ကြီးကြီးရပါတော့။သူတို့အဲ့အစားအသောက်ပေါ်မ
အခုဆိုလို့ရှိရင်1900တန်းလောက်ဖြစ်သွားတယ်အဲ3000လောက်တော့တက်တယ်ဟိုတယ်တော်တော်များများပေါ့ကျန်တဲ့ဟိုတယ်ကြီးမှာလည်းတက်ကြတာပါပဲတော်တော်များများတက်တယ်ခမ်းမငှားရံကြီးရောမရှိဘူးစားတော့ချင်းမှာတော့တက်တယ်ဝါကျုပ်ဖို့အတွက်ရက်ပိုင်းသာလိုတော့တာဖြစ်တဲ့အတွက်မင်္ဂလာဆောင်မဲ့စုံတွဲတွေကတော့ပြင်ဆင်နေကြပြီဟိုတယ်ခမ်းမတွေမှာမင်္ဂလာဆောင်မဲ့စုံတွဲတွေကတော့သူတို့လိုချင်တဲ့နေရာရရှိဖို့အတွက်အနည်းဆုံး6လကျော်ကြိုတင်ရက်ချင်းယူရတယ်လို့မင်္ဂလာဆောင်မဲ့စုံတွဲတွေကပြောပါတယ်။ကျွန်တော်တို့ကြတော့ဒီမှာကြတော့6လလောက်တော့ကြိုချိတ်ကြတော့ကိုလိုချင်တဲ့နေရာလေးပေါ့နော်ကိုလိုချင်တဲ့နေရာကိုလိုချင်တဲ့ရက်ကိုရဖို့တော့တစ်လ2လနဲ့မရဘူးကျွန်တော်ရှိမှ4-5လခွာတယ်။ဟောလိုမျိုးလေးဈေးနှုန်းနေရာတော့မတူဘူးကခမ်းမဈေးနှုန်းလေးတွေကလေတနေရာနဲ့တနေရာမတူကြဘူး။သူမြင်မြင်တယ်လို့ပေါ့နော်ဟိုတယ်ဆိုဟိုတယ်ပေါ့နော်ခမ်းမဆိုခမ်းမတာနာပိမန်လို့ပြောဆိုတာနာပိမန်အဲ့လိုမျိုးလေးကွာပါလေဒီနေ့ဝါကျော်ကာလမှာဟိုတယ်ခမ်းမတွေမှာကျွေးမှုတဲ့အစားတောက်တွေကဈေးနှုန်းပြောင်းလဲတာတွေရှိပေမဲ့လည်းဒီနေ့ဝါကျော်ကာလမှာမင်္ဂလာဆောင်တဲ့စုံတွဲတွေကတော့အရင်နှစ်ဝါကျော်ကာလထက်ပိုမိုများလာတဲ့အခြေအနေမှာရှိပါတယ်အဲဒီနှစ်အတွက်ဆိုလို့ရှိရင်ကျွန်တော်လက်ရှိလက်ခံထားသလောက်အခု2016ခုနှစ်အခုဝါကျွတ်ပေါ့နော်ကျွန်တော်ဆယ်လပိုင်းသတင်းကြိုလာပြရစပြီးတော့တောက်လျှောက်ဝါကျွတ်ကနေစပြီးတော့နော်17လပိုင်း12လပိုင်းပေါ့နော်ဒီနိုဝင်ဘာဒီဇင်ဘာဆိုရင်ဒီအပတ်စဉ်စနေတနင်္ဂနွေနေ့နောက်တခြားသောဒီအခါကြီးရက်ကြီးတွေရောနောက်ဒီအစိုးရရုံးပိတ်ရက်တွေရောပေါ့နော်တော်တော်များများဒီမင်္ဂလာပွဲကျင်းပတဲ့ရက်တော်တော်များများမှာတော့17လပိုင်း12လပိုင်းကတော့တော်တော်လေးပွဲပြည့်သွားပြီလို့ပြောလို့ရပါတယ်ပွဲတော်တော်များသွားပြီပေါ့နော်ကျွန်တော်လက်ခံထားတာလက်ရှိမှာကျွန်တော်တို့ကလေ booking ဝင်လာတဲ့အားတော့နောက်နှစ်ထိရှိတယ်နောက်နှစ် April လောက်ထိ booking တွေဝင်လာတာရှိရယ်အဲ3 seller ဘိုင်း7လပိုင်း7လပိုင်းနေရာတော့ full slot နေပါဖြစ်နေပြီပြည့်လို့နေပါဖြစ်နေပြီဒါ pre wedding အတွက်ပေါ့နော်ပွဲနေ့ဆိုလဲအဲ့လိုပဲဒီ actuality အတွက်ဝင်လာတဲ့ booking တွေလည်းတော်တော်လေးရှိရယ်အဲကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့ကတော့အဓိကဒီမှာဟို booking တွေအများကြီးလက်မခံဘဲနဲ့ကျွန်တော်တို့ကတော့ကိုနိုင်နဲ့တက်နိုင်နဲ့ဟိုအတိုင်းဒါနယ်ပဲပေါ့နော်ဒီနေ့မှာအတွဲ3တွဲ maximum 4တွဲပေါ့နော်အဲ့လိုလက်ခံပေးလို့ရတယ်ဆိုလို့ရှင်4တွဲ4တွဲပြီးတာနဲ့ကျွန်တော်တို့ဖျက်ချလိုက်တယ်အဲ့လိုမျိုးလေးပေါ့ဆိုတော့ booking တွေကတော့ဟွာလဲဟွာချွတ်ခံနေဆိုတော့တော်တော်လေးတော့ပြည်နေပါပြီအရင်နှစ်ကမင်္ဂလာဆောင်တဲ့သူတွေအနေနဲ့ဖိတ်စာကိုအသားပေးပြင်ဆင်ပြီးဒီနေ့မင်္ဂလာဆောင်ဖို့အတွက်လာရောက်အနှံ့ကြတဲ့စုံတွဲတွေကတော့အခမ်းအနားပြင်ဆင်မှုကိုအသားပေးစီစဉ်လာကြတယ်လို့ wedding planner တွေကပြောပါတယ်ရန်ကုန်မင်္ဂလာဆောင်ပွဲတွေကတော့ဟိုတယ်ရဲ့အဆင့်အတန်းအစားအသောက်ဝတ်စုံတော့ပေါ်မူတည်ပြီးအဖိတ်တဲ့တရားဖိတ်မယ်ဆိုရင်ငွေကျပ်330ကနေ340အထိကုန်ကြပါတယ်ကျမဟေမာဝင်းပါ